အသက်22နှစ်အရွယ်စီဗီရင်ကရာစီမီရော့ဆိုတဲ့လူငယ်လေးတဦးဟာအမျိုးသမီးရုပ်သံသတင်းတောက်တယောက်ကိုအဓမ္မကျင့်ပြီးတတ်ခဲ့သူပါလို့ဝန်ခံခဲ့တဲ့အကြောင်းဘူဂေးရီးယားဥပဒေအရရှိတဦးကတောက်ချာနီကပြောလိုက်ပါတယ်လူသက်သမားဟာရုပ်သံသတင်းတောက်မလေးကိုအဓမ္မကျင့်ပြီးထိုးကျခဲ့လို့တည်ဆုံးခဲ့တာလို့ဝန်ခံခဲ့တာကြောင့်ရဲရီကလက်ထိတ်ခတ်ထားပြီးတရားခွင်ကိုခေါ်ဆောင်လာရမှာအခုလိုပြောခဲ့တာလို့ဆိုပါတယ်ဒီလူငယ်လေးရဲ့အကျိုးဆောင်ရှိနေကြတော့တရားခွင်ဟာတကားပိတ်စီရင်မှုမြစ်တာရက်ခံခဲ့တယ်လို့ဆိုပေမဲ့ရုံးတော်ကငင်းပယ်ခဲ့တယ်လို့ဆိုပါတယ် Specialno Gurospitakh me Izaverse တေဟောင်းသူအမျိုးသမီးတယောက်ရဲ့ဒရင်တော့ကနဲ့ဓပုံတပုံဖောင်းရင်တစ်ခုကြံခဲ့ပါတယ်ဆက်ဖြတ်မှုကျူးလွန်ခဲ့ပြီးကျောင်းလန်ကြားနဲ့ဖုံးကိုမြေကြီးထဲဖောက်ခဲ့တယ်လို့ဆိုပါတယ်သူ့အနေနဲ့ဗာပစ္စည်းကိုမှလူယူဖို့စနားမရှိဘူးလို့လည်းဆိုပါတယ်တေဟောင်းသူဒရင်တော့မလေးကိုသူ့အရင်ကမမြင်ဘူးလို့လည်းဆိုပါတယ်ဒီငူကတော့စပီးသေးသေးဖုံးစမ်းတော့မှာပါသတင်းမီဒီယာတွေကိုဒီတရခန်ကစကားပြောဆိုခဲ့ပြီးနောက်မှာစပီးစကားမပြောဖို့တားမြစ်ခဲ့ပါတယ်တရခန်ကရာဇဝတ်မှုမကျူးလွန်ခင်ကအရက်သေးစာတောက်စားထားပြီးသူမသိတဲ့အမျိုးသမီးတဦးနဲ့အငင်းပွားမှုဖြစ်ခဲ့ပုံရတယ်လို့ဆိုပါတယ်သတင်းတော့မှာလည်းမျက်နာကိုတရခန်ကဆွဲထိုးပြီးချုံပုတ်တဲ့ဆွဲခေါ်ခဲ့တဲ့အကြောင်းနဲ့နောက်ပိုင်းဖြစ်ရတွေမသိတော့ဘူးလို့ထွက်ချက်ပေးထားပါတယ်။သတင်းတောက်အမျိုးသမီးရဲ့ရုပ်လောင်းကိုအော်တိုဘာလ6ရက်နေ့ကဒန်နူဘီမြစ်အနီးမှာတွေ့ခဲ့တာဖြစ်ပြီးအာဓမကျင့်ခံထားရသလိုထိုးကျိတ်ခံထားတဲ့ဒဏ်ရာတွေအပြင်အသက်ရှူကျက်ပြီးတည်ဆုံးခဲ့ပုံရတယ်လို့စစ်စစ်ချက်တွေကဆိုပါတယ်။အသက်30အရွယ်သတင်းတောက်မှလည်းတည်ဆုံးမှုဟာနိုင်ငံရေးနဲ့ဘာတစ်ခုမှမဆိုင်ပဲသူ့ရဲ့သတင်းရေးသားတင်ပြမှုတွေနဲ့လည်းဆက်နွယ်မှုမရှိဘူးလို့ဆိုပါတယ်။